ตัวนี้บ้านเฉยเหรองั้นนี่เลยอ่ะพุ่งสักผมไม่อยู่อ่ะทําไมซะจริงอ่ะฟีกรุ๊ปเลยฟีดูก็ซูมมานี่จริงแต่ทําไมใช่จริงๆตัวทําไมก่อนเลยทีนี้ต้นชาเหรอทําดีเออเสียภาษาอังกฤษภาษาอังกฤษชูลีอย่าชื่อดีเสียอ่ะเนี่ยไปเสียไซเคิลเฟรนด์สปีนี่ไซเคิลเฟรนด์ดูซาก็บาเลยพอ ดูซาแต่บาร์เลยพอโอ้ยยังไม่เอาไอ้ที่ผมเสียเลยเจ้าเสียเสียดังมากเลยเสียโมเอ็นซีมิสักเลยซีมิสักมาตรงไหนมาตรงไหนเจ้าเจ้าอยู่เสียชีวิตอ่ะเปล่าเปล่าชีวิตไม่ตรงไหนนิ่งเจ้าตัวละเพราะบลูดี้อะไรเจ้าเจ้าตาสาวเรื่องไอเดนติตี้สิชงเหม่ขั้มเหม่เข้ามาเนาะเนี่ยมันมีเรื่องดูเรื่องตัวกูขั้มเหม่ เราอันนี้เป็นอะไรมาอ๋อไม่เอาละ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 เอา
tangent inverse and bama sai no or tangent down ya ku tangent cos ye jaw mya sec sin ye jaw mya cos sec a sa ta kha shin ya da bi da hote ma ho sec ba sa re di so lo re do wa wa my sin ga ku set ne tu de wa my cos set ne tu de wa my tan ga cot ne tu de do paw la ye ho na a ra sa re jaw mya lan yi me so yin wa my ku set ga ba ne tu sin sin no 1 my set ka ba nai tu na cos 1 my cot da tangent ha no sorry tangent ratio ga sorry tangent ratio ga sin my a sin tu le ba lu tu da le ti na ba le tu da le sin ratio ga ba le sin ratio mama sin ratio oh cos ratio ga a a h h n g တော့ပါရတယ် o y o y ratio ကဘာနဲ့ပြုလဲ tangent နဲ့ပြုလို့ပဲဟုတ်ပြီနော်အဲ့ဒါကြောင့်ဒီကောင်ပါလို့ဆို sin x ကို cos x နဲ့ sin tangent a ဆီရမယ်ဟုတ်ပြီနော်ဒါဆိုအဲ့ဒါနဲ့ဆက်ဆက်ပြီးတော့ရေးမယ်ဒါဆို cot tangent x ကဘာပိုင်းပါဖြစ်လဲ cos tangent x cot tangent x ဘာပိုင်းပါဖြစ်လဲ cos by cos by tangent နဲ့ cot tangent ကဘာဖြစ်လဲပြောင်းပြန်အဲ့တော့ tangent x sin by cos cos x by sin x something ခန်းတော့ပွင့်နေဒူးရယ်ရှေ့ဒူးရယ်ဟော recording ပွင့်နေလားပွင့်နေစရာဟုတ်လားအဲ့တော့ sorry က super duper du ဟုတ်လားအဲ့တော့ tangent နဲ့ cot tangent ကပြောင်းပြန်လို့ပြောပြီးသားဟုတ်လားအဲ့တော့tangent နဲ့ပြောင်းပြန်လေ tangent နဲ့ cot tangent ကပြောင်းပြန်ဆိုမှတော့ဟုတ်လား sorry ဒီ tangent က sin by a ဆိုတဲ့အခါကျ cot tangent က cos by sin ရမှာပေါ့ဟုတ်လား down ဒီလိုလမ်းလမ်းနေမှာအပေါ်ဟုတ်ပါလားဟုတ် like me လားဒီ okay လား super okay super okay နော်စပါးဟိုရယ် okay ဆရာဒီဟာကတန်းလုံးကိုအခုအခုမှကြည့်ရခဆရာယူကြည့်ယူကြည့်ပါဆရာဟုတ်လားဆရာတော့ဆရာဒီကောင်အားလုံးကိုဒီကောင်အားလုံးကိုသူ့ရောသူ့ရောသူ့ရောဟုတ်လား cos square နဲ့လိုက်စားမယ်ဘာရမလဲဟုတ်လားဆရာ sin square a ဆို sin square a စားမယ် sorry ဘာခုနပြောလိုက်တာဘာပြောလိုက်တာ cos square cos square စလိုက်စားမယ် okay sorry sin square a ဆို cos square a စားမယ် cos square a ဆိုလဲ cos square a စားမယ် 1 ကိုလဲ cos square a စားမယ်ဘာကိုရလဲဆိုတာဒီမှာရေးထားတာကြည့်မှန်အောင်ပြောမှားရင်ကြိတ်ပြီးသားအောင်မယ်ပြောတော့
Luno bisa beli. Sang sebab kos kau ni sah bahaya le. Ten square. Ten square. Kalau dimaji dah le, sang main kos sah. Ten square, sang sebab main kos kau ten square boh. Tahu kos sebab main kos kau ka? One. One main kos square bahaya le. Sang. One by two. Didi ya lah. Okay, dah tu saya nak dah tu je men. Didi kah cos kau ni sama juga. Didi kah sin kau ni sama. Ayam ni degree tu dah kahre tempat yang sama macam macam ni juga. One plus. One plus. Alung tu cos kau ni lah sin kau ni lah sama tak? Cos kau. Cos kau is. คอสเควสคอสคอสเควสเนี่ยอะไรอ๋อมาจ้าลูกชายลูกเจ้ามาสิจริงๆอ่ะมาเหมือนสุดเลยจะทุ่มยาไลค์อะไรฮะที่แหลมล่ะฮ่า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 ฮ
Then on the do we were sell by. Oh, happy to laugh, you know. And I ate the way now. Question 3 ก็ 1 to 4 เอ่อยาเลย 0 to 360 ไปตัวพี่เนาะครับเนาะสรุป 0 0 ตัวป่ายในได้หาเสียมาเต็มไปได้อยู่เนาะอะล่ะปี้หมะเอาเนาะทฤษฎีปี้หมะเต็มไปปี้หมะอะกูอ่ะตะชู่กะเลเนี่ยอะกูจริงๆเนี่ยเมนูนี้คลิกๆเนี่ยไลค์จริงๆเลยรู้สรุปอะกูจะนี่ตึกออกมาဖြစ်တယ်ครับนี่ แล้วเราจะอารมณ์ซะเร 0 to 360 โหลไปตัดมาไปด้วยมั้ยเนาะหอบพี่เนาะปีมา range เนี่ยมุ่งเนี่ยส่วนบลูตั่วยาได้ดีกรีมุ่งเนี่ยส่วนบลูตั่วยาได้พี่แล้ว range โหบลูเปลี่ยนซึ้งซ่าได้สู่ราคาปีมาเปลี่ยนเปลี่ยวไปมั้ยเนาะซะเร
ဒီကောင်လေးပုံဆွဲတာသိရအောင်ပါအဲ့အခါကျမှပြန်ရှင်းပြပါမယ်နော်ဟုတ်ပြီပြီမင်းစနေတွေပါလို့ညစနေတွေပါလို့ပါပါမင်းမင်းအတန်းလာဟုတ်ဒီကောင်လေးတော့စတင်ကြပါတရက်ကဒဲနိုင်လို့စနေ45မိနစ်နေသားမှာစနေပေါ့စနေမှာကနေနေတယ်เนี่ยแค่เรียกตัวละนะนี่แล้วป่ะだめเนี่ยไอ้มวยเดี๋ยวนี้เดี๋ยวจีจองจองแม่หนีแม่หนีเลยเสียทีนี้อ่ะทะเลเนี่ยไปเนี่ยเลยเสียฮะทีนี้เนี่ยไปเนี่ยโอเคเชิญเลยอ่ะฮะเชิญเลยอ่ะทีนี้ตอกจานเนี่ยตะไนอ่ะนี่3นาทีสนิทตะไนเนี่ย10นาที45นาทีตอกจานเนี่ย13นาทีเนี่ยสเปเชียลนี่หมูญาตะไนอ่ะ3นาทีสนิทเนี่ยစနေနေ့က10:45နာရီစနေ45အဲ့ပါညညတလေးညကျွန်တော်အဲ့ဒီမအောင်ဘူးစနေတလေးဝင်နေရစနေလည်းမအောင်ဟောက်ကြနေဆိုရင်ကျွန်တော်တို့ရမင်းမင်းတကယ်ရပါရဲ့စနေနေ့ကတော့တောက်ကြနေဆိုတော့ဟုတ်ပါဘူးဟဲ့စနေနေ့စနေနေ့ပို့စနေနေ့ဆက်စနေနေ့ဘုံဘုံဆရာဒွာပို့ဆိုတာလေလာတက်ချင်လည်းတက်မတက်ချင်လည်းမတက်နဲ့တက်ရမယ်လို့ပြောတာမဟုတ်ဘူးဆရာရစီ3မှာက Father of Your Master Chapter 3ရောက်နေအမှားတော့အချက်ပြ3ဟာလေးပြန်ကြည့်ခြင်းလေဆိုရင်လာခဲ့လို့ပြောတာဟုတ်ပြီနော်ဆက်ကြည့်မလို့အဲ့ဒီပဲရှင်းပြရမယ်ဟမ်ဒီမလို့ဆက်ပြရှင်းပြလာတက်ပြရမယ်စနေ45လို့ပြောနေတာဟာဟုတ်ဆက်ကြည့်ရကြကြည့်ဆရာမင်းမနေတော့လေဆရာထွက်တဲ့ဟာလေးကsorry မနေ့ကတော့တဲ့ဟာဥပမာဆိုတော့ sin is equal to 1 လို့ဟုတ်တော့ cos is equal to minus half တို့ပါတော့ဆရာတို့ quadrant နဲ့ချပြီးတော့တွက်တာနော်ဟုတ်တယ်နော်ဒီကောင်ကတော့ very simple ဟာလေး exam မှာအဲ့လို simple ဖြစ်တာမလားဟုတ်ပြီတော့နည်းနည်းရှုပ်တဲ့ဟာလေးပဲလာမယ်ဒီနေ့လိုဟာမျိုးဒီနေ့သင်မဲ့ဟာတွေက exam မှာပါမယ် exam scope တွေနော်ဟုတ်ပြီနော်အဲ့ဆိုတော့ကြည့် 2 sin is equal to 10x 2 sin is equal to 10x ဆိုပြီးအမဆရာခုနကအရင်မနေ့ကတင်တဲ့ဟာတွေကြတော့ဆရာကတစ်ခုပဲပါတယ် sin ဆို sin cos ဆို cos ပဲပါတယ်ဒီလိုနှစ်ခုဖြစ်သွားပြီဆိုရင်ဆရာတစ်ခုပဲဖြစ်အောင်ပေါင်းတယ်အမအဲ့လိုပေါင်းဖို့အတွက်ခုနကတော့ identity တွေပြင်သုံးတယ်အမခုနကတော့ရေးပြလာတဲ့ဟာတွေကိုဘာလို့ခေါ်လဲဆိုတော့ identity လို့ခေါ်တယ်နော်ဟုတ်တော့ sin sin ဆိုတဲ့ cos ဆိုပေါင်းမယ်ဝမ်းရမယ်အဲ့တော့ sin ဆိုတဲ့ cos ဆိုပေါင်းလို့ဝမ်းရဆိုတော့ sin နဲ့ cos ဆင်ပေါင်းမယ်နော်ဘာမှမပြောင်းနော်မရှိဘူးနော်မရှိဘူးနော်ခုနချရေးပြတဲ့ဟာပဲရှိတယ်နော်ဟုတ်နော်အဲ့တော့ဇာရိတ်ခုနအတူတူပဲဟုတ်နော်အဲ့တော့ tan square နဲ့ 1 နဲ့ပေါင်းရင် sec square ရမယ်ဟုတ်နော် cos square နဲ့ 1 နဲ့ပေါင်းရင် cos square ရမယ်ဟုတ်နော်အဲ့ဒီက3ခုပြီးတဲ့ခါကျရင် tan ဆိုတာ sin နဲ့ cos ပြောင်းပြန်အဲ sin by cos ကို tan ဆိုတာ cos by sin အဲ့ဒီ5ခုပဲ3ခု very simple ဘာအောင်ပြောင်းလဲအခုဒီမှာခြားရေးထားတာမှာဘယ်ကောင်းအောင်ပြောင်းလဲ tan tan အောင်ပြောင်းမှာ okay tan ဘာပြောင်းလဲအောက်ပြလိုက်လို့ကော့ဆိုင်ဆိုင်တောင်းမယ်ဟုတ်ကဲ့တော့ဆရာကပြောင်းမယ်နော်တဆင့်ချင်းစီပြောင်းမယ်နော်မတူတူအောင်ပြောင်းမယ်နော်အဲ့တော့ဆရာက sin ကိုပြောင်းကြဘာမှမရှိဘောဟုတ်ကဲ့တန်းချက်အောင်ကြတော့ဆရာပြောင်းကြရှိ sin by cos ပြောင်းမယ်အဲ့တော့လုံရင်းလုံရင်းနဲ့သူ့အတူဖြစ်သွားလိမ့်မယ်နော်ဟုတ်ကဲ့အဲ့တော့ဒီကောင်ကဆရာပြောင်းလို့ဆိုတော့ sin by cos sin is by cos ဖြစ်ဆိုပြောင်းမယ်ဒုက္ခများပြီဟုတ်ကဲ့အဲ့တော့တူရည်လားမတူသေးဘူးအော်ဗျာအဲ့တော့ sorry နှစ်ဖက်လုံးဘာလို့မြောက်လိုက်မလဲဒီကော့ဆိုကဒီကော့ရှိချင်အဲ့တော့မတူဘူးဆိုရင်ဆက်ပြောင်းလို့ရသေးလားမရတော့ဘူးဆိုရင်အကုန်လုံးတစ်ဖက်ရွှေ့ရွှေ့ရွှေ့လိုက်တော့အဲ့တော့ကော့ဆိုဒီဘက်လာရွှေ့ရင်ဒီကောင်က 2sinh cosh minus sinh equal 0ရမယ်ဘာဆက်လုပ်လို့ရမယ်ထင်လဲဘုံထုတ်ဘုံထုတ်အောက်ဘုံထုတ် sinh sinh ဆိုဘုံထုတ်ရင် sorry က 2cosh minus 1 equal 0ဘာဆက်လုပ်မလဲဟမ်ပြောပါရေးရေးတင်းတင်းဘာဆက်လုပ်ကြမယ်ထင်လဲဘာဆက်လုပ်ရမယ်ထင်လဲအော်အော်โอเคဘာအော်လဲ sin is equal to 0 equal to 0အေးဘာနဲ့ဘာနဲ့လဲ sin is equal to 0ဘာလို့မပြောတာပြောစမ်းမှာမားလဲငါနှိမ့်ငါခံပေါ့ဟာငါမမင်းတို့နှိမ့်စရာဒီချင်းတစ်ချင်းနာပိုင်းနှိမ့်လို့ရစာရတက်တာဆရာလီးပဲဆိုတာလာဆရာဒီကောင်ရှင်းမယ်ဆိုရင်ဒီကောင်ရှင်းမယ်ဆိုရင် cos x က 1 minus 2ဖြစ်မယ်နော်သဘောပေါက်လားရေညံပြီလားโอเคဆရာဒီပါလေအဲ့တော့ဒီကောင်ကိုရှာမယ်
ဟုတ်လားဒီကောင်ကိုတက်တက်ရှာမယ်ဒီကောင်ကိုတက်တက်ရှာမယ်နော်ဟုတ်ပြီနော်နင်စားတဲ့ညောင်နေပါလို့ငါဖုန်းပေးရမှာဟုတ်ဟုတ်ဟုတ်အဲ့တော့သူဖုန်းပေးဟုတ်ပြောတယ်ဟုတ်ဖုန်းကငါဖုန်းပေးလို့ပြောနေတော့ငါခေါင်းခေါက်ပြောရမယ်ဘေးပြောဟိုနူဒီချီချီချီငါနိုင်ခုမပြတိုင်းဟုတ်ဟုတ်လားငါဒီမှာကြည့်အဲ့တော့ဒီကောင်သူရဲ့ဆရာကမနေ့ကတည်းဖြစ်သွားပြီလေနော်ဟုတ်ပြီနော်ဆရာကစိုင်းတက်မှုအပေါင်း quadrant နှစ်ခုနော်အဲ့တော့ဘယ်ဟာနဲ့ဘယ်ဟာနဲ့ဖြစ်မလဲအာ first quadrant နဲ့ second quadrant နဲ့ဟုတ်ကဲ့အဲ့တော့ first quadrant က answer ကတကယ်ကနှိမ့်လို့ရတဲ့ answer ဒီ first quadrant answer နော်အဲ့တော့ sorry x equal sin inverse 0အဲ့တော့ဘယ်လောက်ရမလဲ0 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 0အဲ့တော့ကတ်ကေကနှိမ့်လို့ရတဲ့အဖြေဒီ first quadrant အဖြေနော်အဲ့တော့ cos inverse 1/2 60 okay sorry ဒီ quadrant အဖြေကဘယ်လောက်ဖြစ်မလဲ300 ဒါပဲတည်ပြီအဲ့တော့ x equal 60နဲ့300အဲ့တော့အဖြေဘယ်တစ်ခုထွက်တော့ဒီနေ့တော့လေးကတော့ဒါလက်ချိုးကြီးကတော့မှသူငယ်နဲ့ပြန်ဆင်းရမှာဖြစ်နေဒါနဲ့ဒါပေါင်းဘယ်တစ်ချောင်းလဲ66 66ဆိုရင်တီးလိုက်ဟုတ်ကဲ့ပြီးရင်ဆရာတို့ဒီကောင်ဘာလို့ပြရလဲဆိုတော့လေ final answer ငယ်စဉ်ကြည့်လိုက်ပြန်ရေးပြီးမယ်เนาะအဲ့တော့ x = 0 60 360 360 ဒါပဲလာတက်လို့တော့မဟုတ်အဲ့ကြည့်မှာ revision သဘောမျိုးလာငါထားဟုတ်ပါရဲ့နော်ဟုတ်ပါပါကျန်စနေနေ့က၄ဆင့်မှမိလာတက်တယ်စနေနေ့ကငင်းကြီးလေဟုတ်ပါဟုတ်ဆက်ဒီဟာကျောင်းက7နှစ်နိုင်မှပြီးမှလေဟုတ်လားအဲ့ဟာအဲ့ရှင်ကျန်ရဲ့ okay ရပြီအဲ့ဆက်လာတက်ပါနေအိမ်မှာစနေနေ့ပြီးစနေနေ့ငါလီဒီကတော့Friday ကစနေနေ့ရနေ့3နာရီ Saturday နဲ့ Sunday က7:45နဲ့ 7:45 Friday က Mathematics B တစ်ခုတည်းတင်တယ်ဟုတ်လားဒီကောင်ကအလှည့်နဲ့တင်တယ်အလှည့်နဲ့တင်ဆိုဥပမာဒီတစ်ပတ် Father Pure Maths နဲ့ဒီတစ်ပတ် Father Pure Maths နှစ်ခုဆိုရင်နောက်တစ်ပတ်ကျရင် Maths B နဲ့ Father Pure အဲ့တော့ Sunday တရက်ကအမြင်နဲ့ Father Pure Maths တင်တယ်ပါလာဘယ်လိုပေါ့လဲ။ Okay. ဟုတ်ကဲ့။ဆယ်နေနေတည်းရပါဘာလို့လဲ။တလဲစီလို့။အဲ့တော့ဘာ Friday လာရင်ကျင်းတယ်ပေါ့ Must be. Okay. Sunday လာရင်ကျင်းတယ်ပေါ့ Father Pure Must. Saturday လာရင်တခါတလေ Must be တင်တယ်။တခါတလေ Father Pure Must တင်တယ်။ Okay. ဟောတော့သူတို့တွေက၄ရက်မရဘဲနဲ့၃ရက်ပဲဖြစ်နေတော့တစ်ရက်ကို၂နာရီလုံးနဲ့အဲ့လိုလှည့်လှည့်ပြီးတင်ရတယ်။ပြောတယ်ပြောတယ်ဆရာမအောင်ဘူး။အားမလာနဲ့ဘူး။ဟုတ်ပါဘူးရောရောပါ။ငါလာရမယ်လို့ပြောတာ။ဆက်ကြိုးလာတာ။ဇွန်းလည်းမတင်ဘူး။နင်းတော့မလာဘူး။ဇွန်းနဲ့လာငါဇွန်းဟုတ်လားဆက်ဇွန်း။အော်ဇွန်းနဲ့ဒါရလာဒါရလာငါခုနစောက်ကောင်းများနေပြောင်းပါ x = 0.1 တော့ကြည့်ပါစမ်းတော့တို့ကြည့်တက်တော့ဘာလုပ်တောင်းပြဟမ်ဟမ်ဟမ်ကျအဲ့ဒါဟိုကလေးဘာလုပ်လို့လဲဒီဘာကြည့်လဲဒီဟာရဲ့ဒီဟာတိုက်တာပါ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 
ဟုတ်ပါဘူး။ဆယ်နှစ်ဆယ်နှစ်ညတော့ဝင်နေရခုနာစားရချင်း။ဆယ်နှစ်ညတော့လည်းမဝင်ဘူး။ခဏတည်းဘူး။စနားတော့စနားတော့စနားတော့တိုက်ခဲ့တောက်ကြရတယ်လား။တောက်ကြရတယ်။အဲ့ဆိုတောက်ကြရနာပြီးရငါမညုံနေနာပြီးရအဲ့ဒါဝေးဆို။ဒါကငွေတက်ရနေရနာလို့ကောင်းတယ်။ဘာလို့လဲငါမရောရှိတော့ဘူးရုံးဖို့နေနာလို့ခဲ့ပြီ။တတိယဝင်ကြတာတတက်လာတတက်လာမှာဆိုနေ။ပြင်ဆင်ပြင်ဆင်လည်းတခြားစီးလာနေရ။အဲ့ဒီစနေဝေးတော့ဇာတ်ပတ်စတာကတော့လာမာဂျေဘောလာပဲအဲ့ဒီပဲတိုင်းမှချိန်ချမျိုးရင်းစနေတခြားစီးလာမာဂျေဘောစီးလာမှာငါဟာပြောပေးတယ်မဟုတ်ဘူးမင်းကမာဂျေဘောရဲ့လည်းမင်းရင်းစကားပြန်ရှင်းလက်ပြန်ဟုတ်ပါပြီဟုတ်ကူကူကူတော်တော်လာအဲ့ဘောပြန်ပေးပေးတော့ကျွတ်ကျွတ်ပြိုင်နေရတယ်ဟုတ်တယ်ကျောင်းရင်ကြည့်ရတယ်ပြီလားအဲ့ရဖက်ဆောက်လေးမှရှိတယ်ဘောဇပူရောဘောဘောကူပြောဘူးလားပြောတယ်ဆက်ပါလို့ကြည့်တယ်ဟောဘောဆိုင်နေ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 ကျုပ်ကြည့်တာဟုတ်ကဲ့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 Okay, you jump. Why are you fasting much here? If I'm a fasting, she has a future kind of. She has a good deal, and then you're lucky. I'm a whole time. I'm a little bit of a change. I'm a little bit of a change. I'm a little bit of a change. Now, look at sine square x minus the d half. Come now, I'm sorry to go on. I'm sorry. Come now, sorry, I'm sorry. I'm sorry. Sine square x minus the d half.အဲ့ဒါရုပ်ချင်းလို့ sorry ya sin square inverse အမှရှိ sin inverse ပဲရှိအဲ့တော့ d square ကိုဖြုတ်အောင် square ကိုဖြုတ်ဘာလို့လုပ်ကြအောင်2 sin sin နဲ့ညောင်းဘာလို့ sin inverse နဲ့ညောင်းလဲအဲ့ဒါကို square root root တယ်မှာ root တယ်မှာဘာသာ square root of minus 2 plus or minus ပါမယ်နော်ဟုတ်ပြီနော်စားတရားမင်းတို့ဉာဏ်မမီပါဆိုတော့ဒီဘက်ပြန်ရေးပြမယ်နော် square root of 1/2 ဆိုတာကဘာနဲ့ဆိုလို့လဲဆိုတော့ 1/2 နဲ့တူတူပဲအဲ့ဒါကိုသဘောပေါက်လာတာဟုတ်ပါဘူး 1/2 ဆိုတာ root 2/2နဲ့တူတူပဲသဘောပေါက်လာဟုတ်ပါဘူး 2/2 တူပဲရေးမယ်နော်အဲ့တော့ sorry ကဒီကောင်ဘာပြောလဲဆိုတော့ plus or minus root 2/2 ဟုတ်နော်အဲ့တော့ plus တစ်ခါ minus တစ်ခါရေးမယ်နော်အဲ့တော့ sorry က sin x minus the t ကroot 2 by 2 or sin x minus 30 ကminus root 2 by 2ခုနနဲ့တူတူပဲเนาะ sorry sin inverse ရှာမယ်အဲ့တော့ x minus 30ကိုချင်ခဲ့ sin တခုရဲ့ပုံမှာเนาะအဲ့တော့ sin inverse root 2 by 2ကနှိပ်လောက်ရတယ်45အဲ့ဒါအဲ့ကတိကနှိပ်လို့ရတယ်ဒီက first quadrant answer เนาะ45နောက်တစ်ခုကဘယ် quadrant မှာလဲအချိန်ဘယ်လောက်ရအောင်လဲ135အဲ့တော့ sorry ဘာလို့ sorry က x 30ကအချိန်ကူထွက်မယ်45နဲ့135နဲ့ခဏတရားအောင်တော့ဘာမှမလုပ်သေးဘူးเนาะဒီဘက်ချမ်းမရှိမယ်เนาะဒီခါဒီက x 30က sin inverse minus ကိုထည့်မနေဘူးเนาะ minus ကိုထည့်မနေဘူးเนาะအဲ့တော့ calculator နှိပ်လို့ရတဲ့အဖြေ45ကဒီအကွက်ကဟာဒါမှဆရာတို့ယူသုံးရမယ့်အဖြေကဘယ် quadrant အဖြေကိုယူသုံးရမှာလဲ minus တစ်ခါဟောယူသုံးမှာဘာဖြစ်လို့လဲဆိုတော့ဒီမှာ sin တန်ကအနှုတ်ဖြစ်တယ်အဲ့တော့ဆရာတို့ယူသုံးမှာတက်မဲ့ဖုန်တွေကတက်မှာဘယ်လောက်ဖြစ်မလဲတူဖိုင်နဲ့335နဲ့အခုအဖြေနှစ်ခုကဆရာတို့က x minus 30ကဘာဖြစ်မလဲဆိုရင် 225နဲ့315ပြီးတော့မှဒီ30ကိုပေါင်းမယ်ဒီကောင်ပေါင်းတယ်ကောင်ပေါင်းတာနှစ်ခုလုံးပေါင်းတယ်ဒီခုလုံးအဲ့တော့ x equal 75ဒီလက်ခါကြရင် 165 ဒီပေါင်းက 255 345 345ပြင်ငယ်စင်ကြီးလိုက်ပြန်ရေးပြီးမနော် x equal ဒီပေါင်းကဘာမှမဖြစ်ဘူး75 165 ခီလာဆက်နေနေကြည့်လိုက်ဒီနည်းနဲ့ရအောင်ပဲ။ဖေမရလေ။အမေမရလေ။ငယ်စဉ်ကြည့်လိုက်မရေးမနဲ့ဒီလိုက်ထားခဲ့လေရတယ်။ဘာလို့ငယ်စဉ်ကြည့်လိုက်ပြန်ရေးခိုင်းတာလဲဆိုတော့လေ
အဖြေမကြံခဲ့အောင်ဟုတ်နော်အဖြေဘယ်နှခုထွက်လဲဆိုတာပြန်ရည်လို့ရအောင်ဟုတ်နော်ဒီတိုင်းထားခဲ့လေရတယ်ဆက်မစစိတ်စိတ်ပြီးနေစိတ်စိတ်ပြီးနေโอเคปล่อยตัวจานไปโอเคโอ้กูเลยอุดลงเหรอเปล่าแม่เปล่าๆเปล่าเลยไอ้ชาคอสโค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 สโอเคเอาเสร็จแล้วก็บาลุเลยสออาลุตูบ้างเปล่ามาโอ้เอาล่ะอาลุตูบ้างเปล่ามาสินบามาจิไซส์ရှိတယ်ไซส์ควဲရှိတယ်ဟုတ်ကဲ့တော့နှစ်ခုနဲ့တစ်ခုဆိုရင်နဲတဲ့ကောင်ပြောင်းလားများတဲ့ကောင်ပြောင်းလားများတဲ့ကောင်ပြောင်းမှန်တယ်သွားနေကခိုင်းတဲ့အခုချက်ချင်းထွက်သွားဟိုးနားမှာမူလာတဲ့ကြောင်းလေးရှိတယ်အဲ့ဒါအဲ့ဒီမှာသွားတက်ဟုတ်နော်အဲ့ဒါဆိုရင်ဒီကောင်ဒီ cos square ကိုပြောင်းလားဒီ sin ကိုလည်းပြောင်းလား cos square โอเค cos square ဘာပြောင်းလဲ okay cos square sin ပြောင်းအောင်ပြောင်းမယ်ဘာနဲ့ပြောင်းလဲဟုတ်နော်ရော sin square x plus cos square x ဟာ1ဟုတ်လားဒါဆိုရင် cos square x ဆိုတာရပါကြီးလေ1 minus sin square a. Minus sin square a. အဲ့တော့ဆရာက cos square a ဆိုရင်းမယ်အစ။1 minus sin square a ဆိုကြီးလိုက်မယ်။1 minus sin square x plus 9 sin x equal 3 sin square x. ဝင်ရှင်းမနော်။ 2 minus 2 sin square x. ဟုတ်နော်။အားလုံးကိုဟိုဘက်ကိုမယ်။ဘာလို့လဲဒါရုပ်ဒီဘက်ယူလိုက်အကုန် minus ပြီးအနုနဲ့ပြန်ပြောက်လို့စောက်လို့ပြန်ရှုပ်လို့ဟုတ်နော်အားလုံးကိုဘက်ပို့လိုက်နော်ဟုတ်နော်အဲ့တော့ sorry က3 sin square a ဆိုဒီဘက် 2 ဟိုဘက်တွားပြီးတော့ဘာဖြစ်သွားမလဲ5 sin square a ပြင်မယ် minus 9 sin a ပြင်မယ်ညံပြလိုက်နားလေပါ යි နားလေရပါလားခေါက်လားဟုတ်ပါဘူးခေါက်တယ်ဆရာဘာလို့ခေါက်ရှင်းထားလဲဆိုရင်စိတ်မစိုးဘူးစိုးပါအဲ့ဟုတ်တယ်啊 sorry มาแล้ว thank you bro คุยมาไม่ต้องอันนี้สิ I'm thinking I always behind you คุณบาบา I always got you bro คุณบาบาเดี๋ยวที่อะดีกางโหဒီဘက်မှာက3 sin square x อ่ะตั้วดูชื่อเอาล่ะครับเนาะอะแล้ว d2 โหก็โปรတော့ -2 ဒီ -2 sin square x โหก็တော့ plus 2 sin square xဒီ plus 9 sin ဆိုကိုတော့ minus 9 sin square x အဲ့တော့ဒီဘက်ချက်မှာဘာကျန်လဲဘာမှပြန်မ0 okay လားအဲ့တော့ 3 sin square x နဲ့ 2 sin square x နဲ့ပေါင်းတော့ 5 sin square x minus 9 sorry ဒါ square မပေါင်း minus 9 sin x minus 2ဟုတ်လားငါဒါကိုဘယ်ဒီဘက်ပြန်ကြောင်းရေးချင်တာကတော့ဒါဒီဘက်ကို0လို့ရေးမှာ okay 0 ငါတို့ငငယ်တော့အเจ้าမဆရာမတယောက်ရှိတယ်။အေးဘာဆရာမအမိ။ဤကုတင်းနဲ့ဆရာမဘာဆရာမအပြူကြီးတွေ့ဘူးလင်းမရတိုင်းဒါကြီးခေတ်ကအားနှိစက်တာ။ဆရာလိုဘော။အာလေးဆရာတကယ်ချင်းပြောင်းအောင်ပြောင်းအောင်ဆိုတော့အခုတော့သူဆရာဝန်တွေပါတယ်ဖြစ်နေ။အဲ့ဆရာမကလမ်းပြီးတော့ကားနဲ့တိုက်တတ်ပြည်စီ။တူလိုက်လို့ဆောင်းမဲ့ဒီချေရစ်မဟုတ်တော့ဘာဘလို့ဆက်ရှင်းမလဲတူကိုဘောပို့မယ်ဆက်ဆိုင်ဖို့တော့ဟုတ်ဘယ်လဲမင်းအရင်ကဆောင်းတင်နေတော့ဘာလို့မင်းတကယ်ပို့ပို့ဒူဒူလားတကယ်တော့ဖျားသမှုချုပ်ပြေငါတို့လေငငယ်တော့ဟိုးလုံငယ်နှစ်ပေါင်းများစွာတော့တော်တော်တော့ကြာตัวหลูเนี่ยหลูกะเลลีมวยกาซากะเลลีเนี่ยชิมแปนซีเนี่ยอดุดูท่าเลยคือว่าคือว่าบาโหตัวลุกขึ้นมาแล้วสรุปเหมี่ยวกะไอ้หลูนี่ก็หลูเนี่ยตาอดุดูหนีไล่หลูหลูမျိုးอติญญ์
မြင့်လာမလားဆိုပြီးတော့အတူတူထားလိုက်ကြည့်ရအောင်ဒါပေမဲ့ဘာဖြစ်တော့ကလေးလေးကမြောက်လို့ဖြစ်တယ်ဟာလေတော့ you with monkey you become monkey ဆရာဆရာဆရာတော့ဇူးဆက်တော့เออซื้อๆนะถ้าซื้อๆมามังกี้ครับครับจะไปจะไปด้วยไม่ไปด้วยจะไปไม่ไหวด้วยอ่ะบ่โอเคเลยจ้ะเออซะดีกว่าเซสชั่นมั้ยส่วนยิงพอดีกว่านี่ตารุมังกี้ตู้แพทเทิร์นเตชาជីไล่ดีกว่าบาฟอีควอชั่นแพทเทิร์นဖြစ်သွားတယ်မဟုတ်ပါဘူးမဟုတ်ပါဘူးแพทเทิร์นဖြစ်သွားတယ်ဟောပြတော့အဲ့တော့ကလေးတို့နားလည်လို့အောင်ဆရာဒီမှာရေးပြမယ်ဟောပြတော့ကင်မရာရှိတဲ့တဲ့ရောက်လို့ကလေးတို့လို့ခေါ်တာနော်ပြီးတက်ပြီးတော့အကျင့်ပါအောင်နေမယ်။ဟုတ်ကဲ့ဆရာတို့က size ကို a a လို့ထားလိုက်မယ်ဆိုရင်ဟုတ်ကဲ့ size ကို a လို့ထားလိုက်မယ်ဆိုရင်ဆရာတို့ size square x ကဘာဖြစ်မလဲ square a square ပေါ့ဟုတ်ပြီနော်အဲ့တော့ဆရာတို့ဘာဆိုဒီမှာ size square x ညာမှာ a square ထားမယ်ဆိုရင်ဆရာတို့ဒီကောင်ဘာဖြစ်သွားမလဲဆိုတော့ 5a square minus 9a minus 2 equals 0မြင်နေဆိုရင်ဒါတွေလုံးနေစရာမလိုဘူးနော်မဟုတ်ဖိုက်သူတွေတခါတည်းတန်းဆော်လိုက်ရုံပဲဟုတ်ပြီနော်အဲ့တော့ဒီကောင်ဆရာတို့ခွဲမယ်ဆိုရင်ဘာရောက်မလဲဆိုတော့ဘာရလဲနှိရတဲ့အပြင်တစ်ခုအရင်ပြော Sure walking လို့ရနော် Move 5 3ရရတဲ့ Move 5 3ချလိုက်ပြန်ပါနော်ဟမ် 2 ရ -1.5 2ရ -4.5 အဲ့တော့2ရ -1.5 1.5 ရတယ်ဆိုတာကဒီကောင်ကဘာပြောဆိုတော့ a - 2နဲ့အာ 5a + 1နဲ့ move လို့ရတယ်ဆက်ဆက်အပြင်မားနေတာဆက်မဲ့ဟုတ်လားတော့ဆိုလို့ရတော့ဒီကော a equal to 2ဒီလိုပြပေးလို့ပြောရနော် a equal to 2 or a equal to -1.5 ဒါမှဆရာအေရှာနာမဟုတ်လीနော် sin ရှာနေအောင်ဆိုတော့ sin a equal to 2 or sin a equal -1.5 ဒီကောင်က no solution မရောနှိပ်ကြည့်နှိပ်ပါနှိပ်ပါတည်ရငငေါ့မရောဘူးလားမဟုတ်ပါဘူးဘယ်ကဟုတ်တော့ sorry sign တော့ဘာ1ကျော်လို့မရဟုတ်တော့1ကျော်တကောင်အဖြေမရှိဘူး။အော်ငါမင်းတို့ဟိုကတော့ပြန်တွက်ပြအောင်မယ်နော်။ခဏပြန်တွက်ပြအောင်ဒီဒီအရင်တွက်လိုက်ဒါပြန်တွက်ပြ။အဲ့ sorry ဒီကောင်အရှာမယ်ဆိုရင်ဘုံစံအတိုင်းဟုတ်တော့ sorry x equal sin inverse minus 10 minus 10မနေ့မနေ့အဲ့တော့အခေါက်ခေါက်အခါခါပြောရတာနဲ့ quiz လုံးက minus 10ထပ်နှိပ်လို့တော့အသေးကြိတ်ပြီနော်။ဟိုဘက်မကြီးဘူး။ဟိုဘက်မကြီးဘူးမှာ12လောက်ချိန်တာ။မကြည့်ပြီးဆိုပြီးတော့ဒီဘက်ကနေတော့ဘွားနဲ့ပြစ်ထန်တာ။ဒါလည်းမဟုတ်ချိန်ဘူး။ဘွယ်လောင်းပင်ချုပ်ချိန်တာ။အဲ့တော့သင်းတွေဘာတွေပေါက်ချင်တယ်လို့ပါဇက်ပြပြ။နော်။အဲ့တော့မာဒီအဲ့တော့ဘွယ်မဖိုင်ခိတ်တော့ဘလောက်ရလဲ။ဟုတ်လား 11.5 ပဲဆက်ထားလိုက်တော့မယ်နော်။ဆက် 11.5 2 decimal place out တော့ယူပြီးနော်။ 11.54 ယူမယ်နော်အဲ့တော့ sorry 11.54 ဒါမဲ့ဒါဆရာတို့ယူရမယ့်အဖြေလားခြာရရမယ့်အဖြေလားမဟုတ်ဘူးနော်ဘာလို့အဲ့တန်ဖိုးထဲမှာယူရတာလဲ minus ဆရာတို့ရှာနေတာ minus value မို့လို့ minus value ကဒီကွက်နဲ့ဒီကွက်မှာနော်ဒီကောင်ကဘယ်လောက်နဲ့ပေါင်းလဲ180ပေါင်းဘယ်လောက်ရလဲ180ဒီကောင်ဆိုရင်360ရဲ့နှုတ်360300 ၄၀ ရှိတယ်မှာ၄ချက်အဲ့တော့အဖြေကဒီကောင်အဖြေမထွက်တဲ့ကြောင်မလို့ဒီမှာအဖြေနှစ်ခုပဲထားမယ် 5.4 နဲ့ 348.46 အဖြေနှစ်ခုပဲပို့စကြည့်လား Yes sir Okay now ဟုတ်ရလားနေရလားဟုတ်ဟုတ်ထားချင်းပြအောင်လားချင်းပြတော့ကောင်းတယ်မကြည့်စကြည့်ဘယ်အပိုင်းမှမရဘူးလေဘယ်ဘက်ကမှမလဲဘူးတော်ရောင်းလိုက်အကယ်ဒမီကလေးတို့ဒီအဆင့်ကနေပြီးတော့ဒီ A အစားထိုးတာကိုမြင်နေဆိုရင် Move 5 3နဲ့တခါတည်းတန်းဆော်မယ်ဆိုရင်ဒီလိုရေးလို့ရတယ်နော်ဆရာတို့ကဒီမှာလေအဲ့တော့ sin x - 2နဲ့အာ5 sin x + 1ဆိုပြီးတော့တခါတည်းတန်းရေးလို့ရတယ်နော် equal to 2လို့အဲ့တော့ sin x equal sin x equal 2နဲ့ sin x equal - 1.5 ဆိုပြီးတော့ဒီအဆင့်ကိုတခါတည်းတန်းဖို့လို့ရတယ်နော်ဒီဟာထည့်မရေးချင်ဆိုရင်လည်းရတယ်လို့ပြောတာမြင်ပဲပြောတာဟုတ်ပါအချောင်းဒုတိယအချောင်းမဟုတ်ဆိုစဒုတိယအချောင်းအချောင်းလေးရှင်းပြပါဒုတိယအချောင်းကဒီ cos square နေရာမှာဒီမှာကြည့် sin square စ cos square ပေါင်းတာ1နားလည်လားဉာဏ်ပြီလားနင်းရဲ့ monkey brain ကဟုတ်လားဟုတ်လား sin square နဲ့ cos square နဲ့ပေါင်းငပြောသည်တလုံးဆောက်တော့ cos square ကိုဒီငပြောသည်တလုံးနဲ့ sin square ဆိုနှုတ် okay လားအဲ့တော့ sin square နဲ့ cos square ပေါင်း1အဲ့ဒီ sin square h ကိုဘုက္ခူလာရင် 1 - sin square h ဆိုတော့အဲ့တော့ဒီကောင်ဒီ equation ဒီ 1 - sin square x ကဒါကိုဒီနေရာမှာလာအစားပြင်တာ
ဘောပေါက်လာငါပြတ်တော့လည်းမကြည့်ရဘူးအောင်ငုံကြည့်နေတယ်မကြည့်ပါဘူးမရရဲ့ဟုတ်ပြီဟောအဲ့တော့ဒီမှာ1 minus cipher ဆိုဒီနေရာမှာအစားစရာနော် cos square ဆိုင်အောင် 1 minus cipher ဒါဝင်ပြောင်းလိုက်တော့2နဲ့ minus 2 sin square x ကျန်တာကခုနကသူ့ကိုနှစ်ခါမြောက်ရှင်းပြထားတယ်ဒီဘက်ရွှေဒီလိုလိုဟုတ်နော်โอเคနော်ညာနော်ဟုတ်ပြီနော်ဆိုဖာဆိုဖာကိုကိုကိုအဲ့တော့ sorry ဘာတော့မလဲဆိုတော့ပုံစံတိုင်းချက်တာ11ဟုတ်ပြီပါชัตตา11กะเซอร์ไซส์8 1 2 3 4อกงตั่วมะเนาะโอเคซารี0อะนี่360โลเวตบอทาไปตั่วมะเนาะ1 2 3 4ซาเซมะละเปียบมาเลยคะนาเล1เนี่ย3โหอะยังตั่วจิเสียโหป่ายป่ายเนี่ยหาวซาตะคาเลชวนทําไม่ได้เนี่ยคุณเคลโลดิมาจิเอาเนาะจ้ะดิครับเปี่ยวมาดิครับเมนูเมนูเลเมียเนี่ยเอาเกมจิโอเคป่ะเสียเออ sorry ดีกว่าตั่วยินอภีก็เลยอะเกมมา range ว่ะปีได้เนาะตั่ว0ก็นี่360ลูปีได้หิงแล้วดีไดดีรีโมทเนี่ยตั่วมั้ยเนาะอะเกมเมีย question มาก0ก็นี่2ไปဆိုပြီးပြီးထားခဲ့ပြီရှိတော့တအားတို့သမီးတို့ကာကူလေတာဘာမှုပြောင်းမလဲ radian radian မှုပြောင်းမယ်เนาะအဲ့ခါကျရင် quadrant တွေတွက်တာကလေဒီမှာစားရပုံမှန်ဆို180 minus answer ပါလားဒါစားရ5 minus theta ဒီကောင်ဆိုရင် 5 plus theta နဲ့2 2 by minus theta ဖြစ်တော့မယ်เนาะဟုတ်ကဲ့เนาะ1 2 3 4အဲ့တိုင်းတွက်မယ်เนาะခုတွက်မယ်မြန်မြန်တွက်မယ်ဆက်သွားပါဘာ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 我拿了包了，我讲。我拿了，我拿了，就。马上。老板，像。好，好。好。哦我没你要你去的。我没你我没你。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 吃的吧，那。